ကျွန်တော်ဖုန်းကနေတဆင့် email.com ဘယ်လိုဖွင့်လဲဆိုတာကိုကျွန်တော်ဒီနေ့တင်ဆက်ပေးပါမယ်။ဒီနေ့ပြပြချင်တာကတော့ကိုရီနာမည်ရဲ့အနောက်မှာ email.com လေးထည့်ပြီးတော့အသုံးပြုခြင်းကြမှာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းအသုံးပြုခြင်းခဲ့ပါတယ်ဘယ်လိုဖွင့်ရမလဲဆိုတာကတော့ဒီဗီဒီယိုလေးကနေကျွန်တော်တို့ကြည့်လိုက်ကြအောင်မနော်ကျွန်တော်ကတော့1995ခုနှစ်ကတည်းကအခုထိ security ရှိစွာနဲ့နိုင်ငံတကာမှာလည်းအသုံးပြုနေတဲ့ mail.com ကနေတဆင့်ဘယ်လို email.com ရအောင်ဖွင့်မလဲဆိုတာကိုပြောပြမှာပါ mail.com က web portal နဲ့ web based email service တွေအတွက်အသုံးပြုပါတယ် German internet company ဖြစ်တဲ့ United Internet ကပိုင်ဆိုင်ပါတယ်သူ့မှာ news article တွေလည်း supporting ပေးပါတယ်လက်တလောဖြစ်ပျက်နေတဲ့ကိစ္စရပ်တွေစီးပွားရေးအပိုင်းတွေကိုလည်းထည့်သွင်းပေးထားပါတယ် feature အနေနဲ့ကတော့ mail.com ကတော့ free ဖြစ်ပါတယ် premium အနေနဲ့သုံးနေတယ်ဆိုရင်လည်းလစဉ်ကြီးနှစ်စဉ်ကြီးပြီးသုံးလို့ရပါတယ် mail အတွက်ကတော့ ultimate storage အနေနဲ့ရပါတယ် file storage အတွက်ကတော့ free အနေနဲ့သူက 2GB storage ပေးထားပါတယ် premium အနေနဲ့သုံးနေတယ်ဆိုရင်တော့ ultimate storage ကိုကျွန်တော်တို့မြင့်ပြီးတော့ file storage အနေနဲ့သုံးလို့ရပါတယ် domain ပေါင်း200ကျော်အထိ supporting လုပ်ပေးထားပါတယ် online file storage အနေနဲ့လည်းသုံးလို့ရတယ်နောက်တစ်ခုက protection အနေနဲ့ spam mail protection virus protection လည်းရပါတယ် US နဲ့တခြားနိုင်ငံသားတွေမှာတော့ mail.com ကို business အတွက်အသုံးပြုကြပါတယ်မြန်မာနိုင်ငံမှာတော့အခုထိအသုံးမပြုကြသေးပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့အသုံးပြုလို့မရလေအသုံးပြုလို့အခုထိတော့မပေးသေးဘူးပေါ့နော်ဘာလို့အသုံးပြုလို့မရသေးလဲဆိုတော့ကျွန်တော်လည်းမပြောနိုင်သေးဘူးဒါပေမဲ့ security အပိုင်းလေးတွေတော့ရှိတယ်ဆိုတာလေးပြောပြချင်ပါတယ်နောက်တစ်ခုကကြတော့ဒီလိုမျိုး mails.com ဆိုတာလည်းအသုံးပြုကြတယ်ဆိုတော့ရည်ရွယ်ချက်လေးနဲ့လည်းကျွန်တော်ပြောပြချင်ပါတယ်အခုလောဆယ်ကျွန်တော်ဘာလုပ်ရမလဲဆိုရင် VPN လေးတော့ဖွင့်ထားရမယ်ဘာလို့လဲဆိုတော့မြန်မာနိုင်ငံမှာဖွင့်ခွင့်မပေးထားဘူးအဲဒါကြောင့် VPN လေးတော့သုံးရမယ်နောက်တစ်ခုကကိုယ့်ရဲ့ mail တစ်ခုတော့ရှိရမယ်ဥပမာ Gmail တစ်ခုပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်က link ချိတ်ပြီးတော့အသုံးပြုရမှာပါတခါလေကျရင် confirmation code တွေပါတယ်လဲသူကပို့တတ်ပါတယ်ဒါကြောင့်ကျွန်တော်ရှိမှာ mail လေးတစ်ခုရှိရင်ပို့ပြီးတော့အဆင်ပြေပါတယ်အဲ့ဆိုစလိုက်ကြရအောင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီ mail.com လေးကိုတစ်ချက်သွားမယ်သွားပြီးသွားရင်ကျွန်တော်တို့ညာဘက်နားလေးမှာ email လေးရှိတယ် sorry ဘယ်ဘက်မှာ email လေးရှိတယ်အဲ့မှာ free sign up လေးတစ်ချက်နှိပ်မယ်ကျွန်တော် line လေးနဲ့ကြာနေလို့ပေါ့နော်ဒါကသူ့ထဲမှာပါတဲ့ top feature လေးတွေဖြစ်ပါတယ် mobile service တွေရတယ် mail collector အနေနဲ့လည်းသုံးလို့ရတယ် easy to use interface လေးပါပါတယ် online calendar လည်း supporting ပေးပါတယ် antivirus အနေနဲ့လည်းသူက safe ဖြစ်ပါတယ် spam mail filter လည်းသုံးလို့ရတယ် domains လည်းသုံးလို့ရတယ် domain ပေါင်း200ကျော်အထိပေးထားတယ်ပေါ့နော်web mail တွေလည်းသုံးလို့ရတယ် email storage တွေအတွက်လည်းအသုံးပြုလို့ရတယ်ဒီကျွန်တော်ခဏ VPN လေးကိုကျွန်တော်တစ်ချက်သွားပြီးတော့ဖွင့်လိုက်မယ်ပေါ့နော်ကျွန်တော်တို့ proxy master ကိုသုံးပါတယ် proxy master တော့အခုလက်ရှိအထိမှာတော့တော်တော်ကြီးကိုသုံးလို့ကောင်းပါတယ်ဘန်းဝင်နဲ့ပတ်သက်ပြီးတော့လည်းသူကတိတ်ပြီးတော့ short charge နဲ့တိတ်ပြီးတော့မရှိပါဘူးဒါကြောင့်ကျွန်တော်ဒီ proxy master ကိုပဲအသုံးပြုပါတယ်
ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီ registration နေရာကိုရောက်ပြီကျွန်တော်ဒီမှာသုံးကျင်တဲ့နာမည်ပေါ့နော်ကျွန်တော်ကတော့ဒီမှာကျွန်တော်နာမည်လေးနဲ့ကျွန်တော်ရိုက်မယ် KYEW ပြီးရင်ဒီဘက်ဘေးမှာဆိုရင်ကျွန်တော်အသုံးပြုခြင်းနဲ့ emails တွေလုပ်ငန်းတွေအတွက်လည်းသုံးလို့ရတယ်ကျွန်တော်တို့ဒီမှာအများကြီးရှိပါတယ် hobbies တွေအတွက်လည်းအသုံးပြုလို့ရပါတယ်ကျွန်တော်တို့ဒီမှာ email.com လေးကျွန်တော်သုံးမယ်ပြီးတော့ရင် check လေးတစ်ချက်နှိပ်မယ်ဟုတ်တယ်ဒီကကျွန်တော်တို့အသုံးပြုလို့ရပါတယ်တဲ့ဒါကြောင့်ကျွန်တော် next နှိပ်လိုက်မယ်ပြီးရင်ဒီမှာကိုယ့်ရဲ့နာမည် information လေးတွေပေါ့နော်ကျွန်တော်တို့ဒီမှာဖြည့်ကြမယ်ဒီမှာ United States ပဲရွေးထားလိုက်မယ် select မှာဒီမှာကြိုက်တဲ့ဟာလေးတစ်ခုပေါ့နော်ရွေးထားလိုက်မယ်ပေါ့နော်ပြီးရင်ဒီမှာကျွန်တော်တို့အသုံးပြုခြင်းနဲ့ password လေးရိုက်မယ်ပြီးရင် next နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော် by SMS နဲ့မသုံးဘူး by email နဲ့သုံးမယ်ကျွန်တော် mail လေးတစ်ခုနဲ့ကျွန်တော်ချိန်ထားလိုက်ပါမယ်ဟုတ်ပြီနော်ဒီမှာတော့ကျွန်တော် Gmail မရိုက်ဘူးပေါ့နော်ကိုကတော့ဒီမှာတော့ Gmail တစ်ခုခုရှိရင်တော့ပို့ပြီးအဆင်ပြေတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာဘာသုံးမလဲဆိုရင်ကျွန်တော် temporary mail လေးတစ်ခုကိုကျွန်တော်အသုံးပြုပါမယ် I am not robot လေးကိုတစ်ချက်နှိပ်မယ်ပြီးသွားရင်ကျွန်တော်တို့ tracer လေးတစ်ချက်ကျွန်တော်တို့ကြည့်ကြမယ် bridge ပေါ့နော်ကျွန်တော် bridge လေးတစ်ခုသွားမယ်ဒီနှစ်သုံးရပါပြီဟုတ်ပြီရပြီပေါ့နော်အဲကျွန်တော်ဘာလုပ်ပြရမလဲဒီကောင်လေးကို active လုပ်ပေးရမယ်ကျွန်တော်ခုနအသုံးပြုထားတဲ့ tab mail ထဲကိုတစ်ချက်သွားမယ်ဒီထဲမှာ mail တစ်ခုရောက်ပါပြီemail ထဲမှာဒီအရာလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားရင် login လေးတစ်ချက်နှိပ်လိုက်ပါပေါ့နော်ရပြီ inbox နော်ဒါကသူရဲ့ကျေးဇူးတင်ရဲ့အကြောင်းသူကရေးပေးထား